မာမီခေါဆွေရဲ့ရွှေနိုင်ငံအတွက်ရွှေကန်ဆန်းမဲလာပြီမေလမှဇူလိုင်လအထိ3လတိတိနော်အဖိုးတန်ရွှေစုမဲပေါင်းများစွာဖြင့်ငွေသား15,000စရှိရဲ့ငွေသားကန်ဆန်းမဲပေါင်းများစွာထည့်သွင်းထားပါတယ်မာမီခေါဆွေဆိုင်ကန်ဆန်းကြပါစို့မာမီစနော်လည်းရမယ်မာမီခေါဆွေကောင်းမကောင်းမာမီခေါဆွေကောင်းမကောင်း